တွေ့ခဲ့စေငါငါသားရဲ့ဒီနေရာမတော်နဲ့အမေစကားကိုပမာမထားလို့ရဲ့ငါဆိုတော့မှနာတခုကိုပရာနာကြည့်ခဲ့တယ်မြေသားကယူနာရင်မပိုက်လို့အမေရိုက်တဲ့ဝေဒနာကလေးကိုပြေစရာပဲစိတ်မရှိသလိုပဲတွေ့ရမဲ့တဲ့သားကိုအောက်ကြားမျက်ပေါက်လူမရဲ့လို့မြင်သူတစ်စိတ်ကပြောကြပြီမေရဲ့မင်းလောကကြီးရဲ့တော့ကပင်လေကျော်မှကျွန်တော်ဘဝမျိုးရတော့မယ်မင်းတကားကိုနားမထောင်လို့အမားနောင်လာတန်ဝေကတွေသာရင်မှလွန်မှုနေပြီတကယ်အမေတကားပမာမထားလို့အမားလေးမြောက်ချင်းဒီတကယ¡Gracias!